မြန်မာနိုင်ငံက45ရာခိုင်နှုန်းသောမျိုးသမီးတွေမှာလိင်နဲ့မျိုးဆက်ပွားကျန်းမာရေးနဲ့ပတ်သက်တဲ့ဝန်ဆောင်မှုတွေရှိဖို့လိုနေသေးတယ်လို့မျိုးဆက်ပွားကျန်းမာရေးဆိုင်ရာဆရာဝန်တွေကပြောပါတယ်ဒီသတင်းကိုမေဆုကပေးပို့ထားပါတယ်ရှင်အမျိုးသမီးတွေအတွက်လိင်နဲ့မျိုးဆက်ပွားကျန်းမာရေးဝန်ဆောင်မှုတွေထဲမှာအိမ်နောင်တွေအတွက်ရောအိမ်နောင်မပြည့်ရသေးတဲ့ဆယ်ကျော်သက်အမျိုးသမီးငယ်တွေအတွက်ရောပါဝင်တဲ့သားဆက်ချာနီးလန်းနဲ့လိင်ဆက်ဆံတာကြောင့်ဖြစ်တဲ့ရောဂါတွေကိုကာကွယ်ဖို့နီးလန်းတွေပါဝင်ပါတယ်သားဆက်ချာနီးလန်းတွေထဲကတစ်ခုဖြစ်တဲ့အရေးပေါ်သတိထားခြင်းနဲ့ပတ်သက်ပြီးအယူအဆတွေလည်းမှားနေတယ်လို့လိင်နဲ့မျိုးဆက်ပွားကျန်းမာရေးလုပ်ငန်းကတာဝန်ရှိသူကပြောပါတယ်သားဆက်ချာစီနဲ့ပတ်သက်လို့ပေါ့နော်ဒါလူလူထဲမှာရှင်းနေပြန်မှနေရရှိတယ်ဘယ်အရေးပေါ်သားဆက်ချာစီပြီးစနေတကြားတောက်မယ်ဆိုရင်တော်တော်လေးထိရောက်တယ်အရာလုံးပြေတော့ကာဝန်မှုရှိနိုင်ဘူးဒါကတော့ဈေးတွေရဲ့ဈေးဝါးတွေရဲ့အကျိုးဆက်နိုင်ဘူးသို့တော့တော်တော်လေးထိရောက်ပါတယ်သူ့မှာကောင်းကျိုးကပါရှိတယ်ဆိုတော့ကောင်းကျိုးကတော့ဟိုနာမျောလင့်ထားတဲ့ဘတော်တဆပင်ဆက်ဆံပြသွားတာနေတာဟိုလည်းတော့မင်းကပြုတ်ချင်ခံရတာမျိုးတွေအတော်လေးထိရောက်တယ်နော်ဆေးတွေဖြစ်တယ်အဲလူကဘာထင်မှားနေလဲဆိုတော့ဒီဆေးပြီးရင်ဘေးရွက်ဆိုးကျူး side effects ဒါမှမဟုတ်ရေရှည်ထိခိုက်မှုပါတယ်များရှိမလဲဆိုတာကိုတခါလေပညာရှင်တွေကမှအလွယ်အမှားဝင်ပြောဝင်ရေးတာတွေရှိတယ်အတွက်တော်တော်လေးခက်ခဲဖြစ်တာပေါ့ကျွန်တော်ဒီမှာလည်းအဲ့လိုအလွယ်အမှားဝင်ပြောတာစေရနာနဲ့ဖြစ်နေတယ်တော်ဒီစီကိုလောလောကူရပြီ side effect တိတ်လည်းမရှိဘူးအဆင်ပြေပါတော့ဆောင်တိသွားပြီးတော့ကလေးတွေနဲ့လူကြီးတွေနဲ့လွေသုံးဖို့မှာဆိုးလို့ကြောက်၆ပြည်နေနေပေါ့လို့ပြောထားတာရှိတော့ဒါတော့သုံးရဖြင့်ဘလူသောခန္ဓာကိုယ်ကလေးစားမှာယောဂကြီးဖြစ်လိမ့်မယ်နောင်ကလေးရောက်ကိုခက်လိမ့်မယ်ဒါမှမဟုတ်မြေယာလွေသတိတည်လိမ့်မယ်ဆိုတဲ့ရမသောဟိုတင်းစကားတွေတော်တော်ကြီးပြန့်နေရရှိပါတယ်အဲ့တော့အဲ့ဒါကြီးကတကယ်တော့မဟုတ်ပါဘူးသားဆက်ချာနီးလန်းတွေကိုအမျိုးသမီးတွေအနေနဲ့ဘူးတုတ္တရောသုံးဆွဲရပုံစံရောတည်ထားတာကလိင်နဲ့မျိုးဆက်ပွားကျန်းမာရေးဆိုင်ရာပြဿနာတွေကိုဖြေရှင်းနိုင်ပြီးကိုဝင်ဖြတ်ချလို့တည်ဆုံးတာတွေရှော့ချနိုင်မှာပါအရေးပေါ်တားဆီးနဲ့နေစဉ်တောက်တားဆီးလက်မောင်းအရည်ပြားအောင်ထဲတဲ့ပစ္စည်းတိမ်နှင်းထဲပစ္စည်းသုံးလခံတရေတာထိုးဆီးတွေကခိမိကိုဝင်တားနီးတွေဖြစ်ပြီးအမျိုးသမီးတရားမှာတဦးထက်နည်းပြီးသားကိုဝင်ရနိုင်ခြင်းရှိတယ်လို့ဆိုပါတယ်ခိမိသားဆက်ချာနီးလန်းဆိုတာတော့ဆရာတို့ကခုနကပြောတယ်နေစဉ်တောက်တားဆက်ချာတောက်ဆီးရနေစပြီးတော့လက်မောင်းအရည်ပြားတွေထဲတာရောတော့တိုင်နေထဲတာဒီအားလုံးကျွန်တော်ခိမိသားဆက်ချာနှိမ့်တဲ့နေလို့ပြောပါတယ်အဲ့ဒါဒီအားလုံးကခုနပြောပြီးတာပါကျွန်တော်တို့ကျမကြီးစေကန်းလေးမှာရောဒီခုနပြောတဲ့မိတ်စေကန်းလေးမှာကျွန်တော်တို့ယူလို့ရပါတယ်မြန်မာတိုင်းနိုင်ငံလုံးအနေနဲ့2018ခုနှစ်မှာကိုဝင်ဆောင်တဲ့ကလေးမျိုးပွားရင်မိခင်တည်ဆုံတာ85ရောက်ရှိပြီးအဲ့ဒီထဲမှာ 31.9 ရာခိုင်နှုန်းဟာကိုဝင်ဖြတ်ချရာကြောင့်ဖြစ်တယ်လို့ဆိုပါရတယ်။2019ခုနှစ်မှာတော့ဇန်နဝါရီလကနေဩဂုတ်လအထိအမျိုးသမီး84ဦးတည်ဆုံတာရှိတယ်လို့ပြည်သူ့ကျန်းမာရေးဌာနရဲ့တာဝန်ရှိသူကပြောပါရတယ်။ကျမမေစုပါ